ayam piu biru mah, anaga si kubong ni tenar eh, tadiu yang sojia, ya bina, tu soji, la seria syaga buvalo, nampu mare uratin, jalau cara mivalo, jiru bongko sutri syu senyam, tiada bini ada ini. ဟုတ်လားလက်သေးရရှက်ကဘူးပါလို့နဖူးမာတဲ့ဥရောတင် လက်ကလေး လက်မလေးနှစ်ဖက်ကရခုံးအထက်နားလေးနဖူးအလေလောင်လေးမှာထားရင်ပြည့်စုံသွားပြီ ဟုတ်လားလက်ကလေးကိုလည်းကြာဘူးလေးလို့ပြီးတော့မှမျက်လွာကိုခြားတာပြေးပါလို့ကျေးဇူးဘုံကိုဆုတွေ့ရှုခြင်းရင် ဟောမျက်လွာဘာလို့ရမလဲ ชาดาเนี่ยไม่ชาดาเองทีนี้สิเนี่ยเมียนเนี่ยพระพุทธอยู่บัวโดยอายุบ่มาตังกายะอบ่มาเมียนตุ่ยนี่แหละไอ้เมียนที่ใสดีก็ญีญีมณีเว้ยเนี่ยอายุนอกโหไล่ไปแล้วชูตาดิเมตาดิจองตาดิชวยชีตาดิชวยไม่ชีตาดิญัตนาจ้องตาดิญัตนาเมตาดิหรอกล่ะตะคูมีตะคูพอท้วยคงดอบ่บ่อดอเว้ยเนี่ยปุ่นดอบ่มากูก็สิ่งบะทาได้ กุฎโตเมียเวงเยดาวจีตะเดถ้าจังยะลวาโกฉะกามีบาโนเจซุบงคงอสุตวยชุเซญเจนละเจตะรองดูเยเนตะพูมาเดจ้าอะเพียงดีเซญบาลาโกตงเจิงบาสิ่งนะลงเหงซวาเนลีมาดูลูตะตะเยอุไตบาจาสิ่งนะลงเหงซวาเน ไอ้อย่างนี้ก็อุ้งเอาแต่เชิดพระยาก็ปูโซเลยพระยาก็ปูโซเลยตังกาก็ปูโซเลยปูโซนี่ได้อเจนนี่ต้องเจนนั่นมันเนี่ยเราส่วนอกงเปี่ยมมาแยกกันดีนั่นมันนี่เรามาสิ่งนั้นมันยังไม่ได้ปูโซยาเองกูยาได้อควินี้พระญาณญาณญาณมาเลยเอาละพระยาปูโซนี่อันนี้เราปูโซปีวิสัยโยกีพระลูกปูโซได้ อันนั้นผมยินเสียงนี่ได้เลยเสียงไทยผมยินเสียงนี่ได้ยิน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 เ
ဒီအားထုတ်မယ်ဆိုတဲ့သဒ္ဓါစိတ်ပြင်းပြင်းထန်ထန်နဲ့ထိုင်ပြီးတော့အားထုတ်မလားရက်ပြီးတော့အားထုတ်မလားလှဲပြီးတော့အားထုတ်မလားဟုတ်လားအေးသွားပြီးတော့အားထုတ်မလားဘယ်လိုပဲအားထုတ်အားထုတ်အားထုတ်မယ်ယောဂီအနောက်ရှက်ကင်းကင်းအန္တရာယ်ကင်းကင်းနဲ့အားထုတ်နိုင်ဖို့ရန်နဲ့စတုရာရက္ခဘာဝနာကိုယ်ဆောင်ဘာဝနာ ပါဆိုတော့အရင်ပွားနိုင်ရင်အန္တရာယ်ကင်းကင်းနဲ့တရားအားထုတ်လို့ရတယ်။နောက်ပြီးတော့မိမိဟာတရားအားမထုတ်ခင်မှာလူမွေးအကြောင်းကြောင့်မကျေနပ်မှုတွေပူလောင်မှုတွေစီးပွားရေးအကြောင်းကြောင့်မကျေနပ်မှုတွေပူလောင်မှုတွေပညာရေးအကြောင်းကြောင့်မကျေနပ်မှုတွေပူလောင်မှုတွေအားအကြောင်းကြောင့်ပဲရှိရှိအခုပြောမယ်သုဒ္ဓရာဇာကကိုယ်ဆောင်ဘာဝနာ၄ပါးကိုအေးအေးချမ်းချမ်းလေးပွားပြီး တရားအားမထုတ်ခင်မှာစိတ်ကိုအလုံးမဲ့အေးချမ်းပါအေးအေးချမ်းတဲ့စိတ်လေးနဲ့စတင်ထိုင်မှမှတ်ရတာလဲကောင်းတယ်တမာတိလေးရတယ်ဒါကြောင့်တတိယလုပ်ရမယ်လို့ကသတ္တရာဇ္ခဘာဝနာကိုယ်ဆောင်ဘာဝနာ၄ပါးကိုအရင်ပွားပါတရားထိုင်ပြီလားအတန်လေးမထိုင်ခင်မှာပြီပေါ့လေအကျိုးပြင်ဆင်မှုလေးအဲ့ဒါလေးလုပ်ကိုလုပ်ပေးရ အကျဉ်းလုံးလဲဆိုတော့အဲ့ဒါလေးလုပ်တဲ့အချိန်နေပေါင်းနိုင်ရင်ပြီးရင်ဒီနေ့တွေပေါင်းကြမယ်။ဘာမှမကုန်သို့တော့ဘာမှမကုန်နဲ့အဲ့ဒီပေါင်းလိုက်တဲ့အလုပ်ကလေးတွေဟာယောဂီတရားရှုမှတ်လို့ရှိရင်ဉာဏ်သမာဓိရတယ်။စိတ်ဉာဏ်ကြည်ကြည်အေးချမ်းတယ်ဟုတ်လား။ဒါကြောင့်နံပါတ်၃ပါလို့ရမလဲ။ယောဂီတွေကိုပေးထားတဲ့ဆရာကဖတ်ကြည့်။သတုရာရခဘာဝနာ
ကိုယ်သောဘာဝနာ၄ပါးတဲ့ဟုတ်လားကိုယ်သောဘာဝနာ၄ပါးဟုတ်လားအဲ့ဒါ၄ကိုနံပါတ်ဆုံးနေနဲ့တရားအမထုတ်ခင်ပွားလိုက်ပါဦးကိုယ်သောဘာဝနာ၄ပါးဆိုတာပုံပြီးတော့ရှင်းအောင်ပြောရရင်ယောဂီတို့ရဲ့အိမ်မှာအလားစိုက်ထားတဲ့ပန်းလေးတွေအလားစိုက်ထားတဲ့သတိလေးတွေဒီတဲ့အပင်လေးတွေ ကိုယ်ကလောက်အောင်စိုက်ထားပြီဆိုရင်အဲ့ဒီပန်းမဲ့လေးကိုကျွေးနွားတွေစားရင်ကျင်းနေမှာလူရံကားတွေလက်နဲ့နာခွေးရင်ကျင်းနေမှာလူရံကားတွေလက်နဲ့နာခွေးရင်ကျင်းနေမှာအဲ့တော့အဲ့ဒီအန္တရာယ်ကြီးကာကွယ်ရအောင်တဲ့ဒီပန်းလေးတွေဒီအသီးသီးတဲ့အပင်လေးတွေကိုခြံစည်းရိုးလေးလုံလုံချုံချုံမခက်ရဘူးလားခက်ရတယ်အဲ့ဒီသဘောပဲယောဂီရဲ့သဒ္ဓါစိတ်က အာတရားနာယုံနဲ့အမရတော့ဘူးငါရထားတဲ့ယုတ်တရားနန္တရားကိုမလက်ပြစ်ရှုပွားတော့မယ်ဆိုတဲ့အလွန်နူးညံ့သိမ်မွေ့တဲ့စိတ်ထက်အလွန်ယုံကြည်တဲ့သဒ္ဓါစိတ်ထက်နဲ့တရားအားထုတ်ပါအလွန်နူးညံ့သိမ်မွေ့အလွန်ယုံကြည်တဲ့သဒ္ဓါစိတ်နဲ့အားထုတ်ပင်အားထုတ်များတော်လေကောင်းတဲ့အလုံးလို့ဆိုပေမဲ့အနောက်ဆက်တော့ရှိတာပဲဟုတ်လား မြင်ရတဲ့အန္တရာယ်ရှိတယ်အပြင်းမမြင်ရတဲ့အတွင်းရအန္တရာယ်ရှိတယ်ဒါအပြင်းအတွင်းရအန္တရာယ်နဲ့ဝိုင်းနေတဲ့ယောဂီရဲ့ဒီသဒ္ဓါစိတ်ကလေးကိုလုံလုံချုံချုံဖြစ်သွားအောင်အဲ့ဒီစကားနဲ့ပြောရင်ယောဂီရဲ့သဒ္ဓါစိတ်ကိုခြံစည်းရုပ်ခတ်ပေးတာဘာလို့ပေးတာလဲ ခြံစည်းရုပ်ခတ်တယ်ဆိုတော့နေ့နဲ့တည်းမြင့်ပြောလိုက်ပေါ့ဥဒ္ဒိုင်းခတ်ပေးတာဟုတ်လားဟုတ်လားအဲ့ဒါပဲစတုရာရခဘာဝနာဆိုတာယောဂီတို့တရားအားထုတ်ခြင်းစိတ်ဖြစ်နေတဲ့သဒ္ဓါစိတ်တရားအားထုတ်တော့မယ့်ယောဂီရဲ့ယုတ်တရားနန္တရားကိုအန္တရာယ်ကင်းကင်းနဲ့အားထုတ်နေအောင်တရားမြန်မြန်တွေးအောင်တတိုင်း၄ချက်ကာယံပေးတာဆိုရင်ပို့ပြီးတော့မှန်တယ် ရှင်းပြီနော်အဲ့တော့သတုရာရခဘာဝနာဆိုတာယောဂီကိုအန္တရာယ်ကင်းကင်းနဲ့တရားတွေ့အောင်စောင့်ရှောက်ပြီးမဲ့တတိုင်း၄ချက်ကာယံပြီးတယ်ဆိုစိတ်ထဲမှာအဲ့ဒီလိုပဲမှတ်လာတယ်ဘောတော့ပြီနော်ပြီးတော့တရားအားထုတ်တော့မဲ့ယောဂီတဲ့စောစောကလည်းယန္တာမြတ်သုံးပါးလည်းဟူသုံးဉ္ချပြီးတော့ဒီဉ္ချ၅ပါးနဲ့ရှေကိုပူဇော်ပြီးပြီဆိုရင်နံပါတ်၁က ဒီလင်္ကာလေးကိုလိုက်ဆိုတယ်ဒါလေးကယောဂီရဲ့အစဉ်လေးမှတ်မိတယ်အောင်လို့လင်္ကာလေးရေးပေးတာဆိုရင်တော့ဒါဆိုကြမလို့ကြက်ထားရင်တော့မှတ်မိလွယ်တာပေါ့တကယ်ဘုရားအရင်နဲ့ဘုရားနောက်နဲ့ဖြစ်နေမှာဟုတ်လားဒါလေးကိုတစ်ခေါက်ဆိုကြည့်ကုန်တော်ပွားများကုန်တော်ပွားများမေတ္တာသာမေတ္တာသာရှုပွားအတုပါရှုပွားအတုပါဒီခြင်းတရား ဉာဏ်ဉာဏ်ဘွားဉာဏ်ဉာဏ်ဘွားလေးပါအာရခလေးပါအာရခကုန်တော်ပွားများကုန်တော်ပွားများမေတ္တာသာမေတ္တာသာရှုပွားအတုပါရှုပွားအတုပါဒီခြင်းတရားဒီခြင်းတရားဉာဏ်ဉာဏ်ဘွား ဒီပါအာရခာဒီအဲ့ဒါအာရခာဆိုတာစတုရာရခာဒါလေးကိုယူပြောတာဟုတ်လားဒါလေးကတော့ယောဂီအစဉ်သိနေအောင်အစဉ်လေးရှင်းအောင်အစဉ်လေးသိနေအောင်ဦးနောက်တင်ချက်ထားပေါ့ဟုတ်လားပြီးတော့တရားအားမထုတ်မီတဲ့နံပါတ်၁ဘာလို့မလဲကုန်တော်ပွားများရမယ်ဘာလို့မလဲကုန်တော်ပွားများ ကုန်တော်ပွားများလည်းဆိုတာဘုသူ့ရဲ့ကုန်တော်ပါဘုရားရဲ့ကုန်တော်ဒါပေမဲ့ဘုရားရဲ့ကုန်တော်ပြီးတော့ဒီတဲ့ရှင်းအောင်ပြောရတယ်ကုန်တော်ပွားတယ်ဆိုတဲ့ကဘုရားရှိခိုးပြီးတော့ပူဇော်လိုက်တာဟုတ်လားမြတ်စွာဘုရားရဲ့အနန္တကုန်တော်တွေကအခုထုတ်ပေးတာလေအရဟံကုန်တော်တွေတစ်ခုနဲ့အာယုံပြုပြီးတော့မြတ်စွာဘုရားကိုရှေးဥစွာပူဇော်လိုက်တာဒီတော့ မိမိရဲ့သဒ္ဓါစိတ်နဲ့မိမိရဲ့ယုတ်တရားနန္တရားကိုရှင်တော်မြတ်ဗျာရဲ့ဂုဏ်တော်စွမ်းအားတွေနဲ့
ကောင်းကွယ်ပြီးတော့တတိုင်းခံလိုက်တာဘောပါပြီနော်ရှင်ဘုရားရဲ့ဒီတိုင်းခံရတဲ့ဘုရားဦးကရတယ်သို့တော့အစဉ်အလာလေးတစ်ခုပြောမယ်ဦးဇင်းတော်မြန်မာနိုင်ငံမှာပညာအကျော်မောဆရာတော်ဘုရားကြီးစာပင်ရေးရေးတရားပင်ဟောဟောရှေ့ဆုံးကဘုရားရှိခိုးနဲ့ပဲဖွင့်တယ်အနေဆုံးစာတော်စာပြီးဆိုရင် نمو تدا بغوان دو را دو تما تم بو تدا تالين مفهوم لا هذا بياشي خورا نمو تدا بغوان دو نوبلين تالين تين تين تيجي مالا تين نمو جمالا تين شي خو باي ادوغو شي خورا نسوين تدا بغوان دو تومين سوا بيارو هلا نمو شي خو باي ธรรมมวยตัตตะทุ่มแยสวาพะยาโกนโมสิโกบาลีอาภิโลสิโกราเนนอกกะภะคะวะโตอะระหะโตสัมมาสัมพุทธัสสะลุโลပြောရင်ညက်စွာဘုရားရဲ့ဒီဂရီညက်စွာဘုရားရဲ့ဂုံတူးကြီးရှင်တော်မြတ်ဗျာမှာရှိနေတဲ့ဂုံတူးများစွာတွေကဂုံတူး၃ဘုတ်ကိုထုတ်လိုက်တယ်ဘဂဝါဂုံရှင်အရဟံဂုံရှင် သမာသံဗုဒ္ဓဂုံရှင်ဖြစ်တော်မူသောတသဗကဝါတော်သုံးမြတ်စွာဘုရားကိုနမောတပည့်တော်ကြံမရေးမီရှေးဥစွာရှိခိုးပါတယ်တပည့်တော်တရားအာမထုတ်မီရှေးဥစွာရှိခိုးပါတယ်ဒီတိတ်တယ်ဟုတ်လားဒါကြောင့်အဲ့ဒီအတိတ်ပဲလို့ပဲတဲ့ဒီမှာလည်းပဲကျေးဇူးကတရားအာမထုတ်ခင်အရင်ဆုံးဘယ်သူကိုရှိခိုးလိုက်လဲ ဟာမြတ်စွာဘုရားအတူဆုံးရှိခိုးနေတဲ့ရှိခိုးလိုက်တာဟောပါတယ်နော်အေးဒါကြောင့်မပွားများရင်မရဘူးလားမပွားများရင်လည်းရပါတယ်သို့တော့စိတ်လက်ကြည်လင်မှုနေတာပေါ့အခုဓမ္မအစုံဒီသိပ္ပံလေးတိတိနဲ့ရှိခိုးလိုက်ဩဟာတရားအမထုတ်ခင်ရှော့ကပ်လူရင်းတူရှင်ရှင်တော်မြတ်ဘုရားရဲ့ဂုဏ်လေးနဲ့ဘုရားကိုပူဇော်လိုက်တာပဲစိတ်ထဲမှာသိလိုက်တာနဲ့ ဘုရားရှိခိုးလိုက်တယ်ဆိုတဲ့တာဝန်လေးတစ်ခုကိုယဉ်ထဲမှာကျင့်သွားတယ်ဟုတ်လားဒါကြောင့်နံပါတ်၄အဲ့ဒါလေးကိုအရင်ဆုံးပွားရပါဘောရတဲ့ဒီပဲလေသဘောပေါက်ပြီနော်ဆိုကြမယ်တမ်းကြရအရဟံလူနာပြမသတ္တဝါတို့ဤအလိုတော်တန်အဘုဇောမံတရားကို ဒီကုံတော်လေးကိုသုံးခေါက်ရုံရုံကြီးကြီးသရာထက်ထက်နဲ့ရုပ်စုပွားလဲရတာကိုကယောဂီဆိုတာသိကြတဲ့ကုသိုလ်တစ်ခုတော့ရမှာပါဘုရားရသွားတယ်ဦးဇင်းကအဲ့ဒီကိုစနစ်တကျလုပ်စေချင်တာဒါကြောင့်ဒီစနစ်လေးကိုပေးချင်တာဘာသီသာသနာ့ဟိသာကြီးမှာအရှင်ဘုရားဒီလိုမလုပ်ဘဲနဲ့ဘာလို့လုပ်တာလဲဘာသီသာသနာ့ဟိသာကြီးကဒီလိုမျိုးမလုပ်တာပဲရှိတယ်ဆရာသားမာသီဆိုဘုရားကြီးရဲ့ညွှန်ကြားချက်ဟုတ
ဝေယာဆိုတော့ဘယ်နှမြတ်လာပေါင်းတော့ဟောရှင်းမြတ်အရှိတောင်အနောက်တောင်အရှိမြောင်အနောက်မြောင်ဒါကြောင့်အရှိအနောက်တောင်မြောင်ဝေယာဆိုတာဝေယာဆိုတာကတောင်၄တောင်ကိုရှင်းပြောတာနောက်ပြီးတော့ထက်အောက်ထိပါထက်ဆိုတာကအထက်ထက်ဆိုတာကဟိုးနတ်ဘုံမြတ်ဘုံအောက်ဆိုတာကဟိုးအဝိဇ္ဇငရဲ့အထိအဝိဇ္ဇငရဲ့သားတွေကိုခြံထားလို့ရပါမလားရပါဘူးဘုရားဘုရားဟုတ်သူတို့သွားခြံထားရင်သူတို့ကနတ်မြောင်နေနဲ့လ
ကိုယ်မှာဒုက္ခရောက်မှာဟုတ်လားဒီသာဆိုတာကပါဠိလိုမြန်မာလိုကအယက်ဒီသာဒီလိုပြောတယ်ဆရာအဲ့ဒါကိုပြန်မောင်းလိုက်တဲ့အရှိအနောက်တောင်းရောက်အရှိတောင်းအနောက်တောင်းအရှိမြောက်အနောက်မြောက်ဆက်ရဲ့အောက်ရဲ့ဒီလိုပြောတာဒီသာဆိုအယက်ဒီသာကိုပြောတာအဲကြောင့်အယက်ဘယ်နှပါးကိုမေတ္တာပို့လိုက်ပါပါဆရာမင်းတို့ဆိုဘုရားကြီးပို့တယ်အယက်ဆင်းရဲတာမေတ္တာပွားနေကြားမှုတယ်မဟုတ်လားအဲဒီမှာဒါလေးကိ
ဒီနေ့နောက်တောင်းမြဝေရာထက်အောင်ဒီသာဆေဘာလုံးပါမတော်ဘာသာလဲဒါဤသိရှင်နေနေယောဂီရအယုတ်ကတွေပဲပြီးတဲ့ပြီးတော့တောင်းကြည့်ပြီးသင်ပြီးတော့ထပြန်နေသိပေါ့ဒါကြောင့်ရမြန်လေးပြီးအောင်စုံလဲစောအောင်ထက်တာဟုတ်လားအနန္တစัจ java ဒီနေ့သိတာခေတ္တအဲ့တခုတော့တော်တော်ယုံသွားပြီဟာဘုရားဘာသာရှင်တော်မြတ်ဗျာခေါ်ရမဟောခဲ့တဲ့အနန္တစัจ java ဟောတာဆိုတာတကယ်ပဲသူရှိဘယ်စัจ java ဟောတာဘာလေးလာမန်းနဲ့မသိဘူးအခုအလွန်ထောင်းကားတဲ့သိတာနိုင်ငံကြီးတွေနဲ့ပဲစัจ java ဟောတာအနန္တဆိုတာဟုတ်တာပဲဆိုတာလက်ခံတာလीဟုတ်လားအဲ့တော့အနန္တစัจ java ဟောတာမှာအတွင်းမှာရှိကြတဲ့အာလုံသောတတ္တဝါတွေတတ္တဝါဆိုတဲ့ကလူတစ်ခုလည်းဟောရတ
ကိုယ်လုံးအာလုံးတော့တတ်တော်ပါပြီပြီးတော့မှဘေးရန်ကင်းဖို့ကိုယ်စိတ်ဆင်းရဲကင်းဖို့ကိုယ်ဆင်းရဲကင်းဖို့မေတ္တာပို့တာအဲ့ဒီမေတ္တာပို့ရင်းကိုလေတကယ်ရင်ထဲကနှလုံးသားထဲကရှုစင်းနဲ့မေတ္တာစိတ်နဲ့လာပို့အကုန်လုံးပါမသွားဘူးပါသွားတယ်ပြီးတော့အားကြောင့်မေတ္တာပို့ရတာလေတပည့်တော်ကတရားရှုမှတ်တဲ့အလုံးတို့တာဒီလောက်ကောင်းတဲ့အလုပ်ကြီးလုပ်နေတာရှင်ဘုရားရဲ့မေတ္တာမပို့ရင်တော့မရဘူးလားမေတ္တာမပို့ရင်တော့လည်းရရင်ရမှာပေါ့ဒီသို့တော့မေတ္တာမပို့လို့ကိုယ်စိတ်ဆင်းရဲဖြစ်ပြီးတော့တရားမတွေ့ခဲ့တာယဟန်900မြတ်စွာဘုရားမေတ္တာသုတ်တံဟောတဲ့စကြောင်းမှာဟောပူးထားတယ်ဥစဉ်တော့ဟောပူးတယ်ဟုတ်လားယဟန်900တောထဲမှာသွားပြီးတော့တရားထုတ်သစ္စာဘုရားရှင်ဌာန်ကနေကမ္မထံတရားယူပြီးတော့ဘာလုပ်တာခုခေတ်စကားနဲ့ပြောရင်အလုပ်ပေးတရားကိုမြတ်စွာဘုရားရှင်ကတောင်းပါတယ်။ဒီတော့လည်းမှသွားတရားထုတ်တယ်။အာသူကတရားထုတ်တာကောင်းတဲ့အလုပ်ပဲဆိုပြီးတော့အမှုမဲ့အမှတ်မဲ့သောသောနဲ့တောင်းဆောင်နဲ့နေဘုံစိုးယုတ်ကစိုးတွေကိုမေတ္တာမပို့မိတဲ့အခါဒီမမြင်ရတဲ့ယုတ်ကစိုးတွေကဒီသိပ္ပံတွေမှာရှိတယ်။အယုတ်ကစိုးနဲ့ဆိုတာရှိတယ်မဲလို့ပြောတယ်ကိုကြီးကျော်တော့မနေလို့လည်းနှမျိုးမဟုတ်ယုတ်ကစိုးနဲ့ဆိုတာရှိတယ်အဲယုတ်ကစိုးနဲ့နေရာနဲ့သူကဟိုတောင်ရင်းနေရာမှာတုတိတာလို့ဘုံမိမှန်နဲ့နေရတာမဟုတ်ဒီတစ်ပင်ကိုပဲအိမ်မှာဖြစ်နေအမိပြုပြီးတော့နေရဟောပါအဲ့တော့တစ်ပင်အသီးသီးမှာယုတ်ကစိုးနဲ့တွေကနေတဲ့အခါကျတော့ဟိုကကိုတော်မြတ်နေရာနဲ့အဲ့ဒီယုတ်ကစိုးနဲ့နေတဲ့တစ်ပင်ကိုပဲအရေးယူပြီးတော့ကြောင်းဖြင့်သတင်းသုံးပြီးတရားရှုမှတ်တော့မှာဆိုမိမိတို့ရဲ့သီလသမာဓိပညာသိက္ခာကြီးမြတ်တော်မူတဲ့ယန္တွေကမိမိတို့ရဲ့အောက်မှာသာသရင်သုံးနေတယ်ဒီယန္တွေနဲ့အကျင့်သီလသိက္ခာဘာမှနှိုင်းရှင်လို့မရတဲ့ရုပ်စိုးနဲ့အောက်ကနေမင်းနဲ့မြိုက်ထားသလိုပဲပူလောင်တော့သူတို့ဘိမ့်မှာတစ်ပင်ပေါ်မှာနေလို့မရ
အဲ့တော့နေလို့မရတဲ့အခါကျတော့အကုန်လုံးအောက်ဆင်းရတာပေါ့အောက်ကရဟန်းတွေရှိတယ်ဆိုတော့အောက်ကိုဆင်းရတယ်ဆင်းတော့အဲ့ဒီထဲမှာဒီရုပ်စုံနဲ့ဆိုတာကလည်းလူတွေလိုပဲမမြင်ရလို့လားသူကအပြုလူပြုလည်းရှိတယ်အိမ်အောင်ပြုထားတဲ့ရုပ်စုံနဲ့လည်းရှိတယ်သာသမီလည်းရှိတယ်တရားနဲ့တရားသာတရားနဲ့တရားအင်္ဂလိပ်လောက်ထားလည်းရှိရင်ရှိပါဘောလားအဲ့တော့တကျရုပ်စုံတွေကဘာသိညစ်လား ဒါဒီသမီးတွေနဲ့ဘိမ္မာအပေါ်နဲ့ဆင်းဘုန်းကြီးကအောက်ကမထနိုင်တော့စိတ်တွေညစ်ဒုက္ခပဲတို့ကဒီဘိမ္မာနေမှာနေရတာဒီဘုန်းကြီးကအောက်ကရှိနေတော့တို့ကဘိမ္မာမမနေရဘူးဒီလိုသာနေစဉ်ရက်ဆက်ဆိုရင်ဘယ်လိုတော့ခံနိုင်မလဲပြီးတော့ဒီဘုန်းကြီးနေမြန်မြန်ကြွကြွအောင်လုပ်ကြရအောင်ဆိုပြီးရုပ်စိုးနဲ့နေလေကို့ဘုံဘိမ္မာချိနာတော့မခံစားနိုင်တော့ဟုတ်လားမခံစားနိုင်တော့အဲ့ဒါရဟန်းတွ
အနန္တဆိုကြီးတွေပြီးပြီးတော့၆နှစ်ရုပ်ပုံစံက၆အသွင်းပြင်းအဆိုးကြီးတွေနဲ့ပြပြီးတော့၆နှစ်ရုပ်ပုံစံက၆တော့ကိုရောဒီရလည်းကုသိုလ်ရှင်တွေပဲရှိသေးတဲ့အခါထိတ်နှံဟာညာမှာကိုရောတပည့်တော်ဘာကြီးမြင်လိုက်တာဟာကိုရောမြင်တာတပည့်တော်ကဘယ်လိုအနံ့ကြီးမှမသိဘူးကြောက်စရာအနံ့ကြီးခံစားရတယ်ဟာတပည့်တော်ကတော့ကြောက်စရာအနံ့ကြီးကြားရတာကိုရောစသည်ဖြင့်တခါနဲ့တခါပြောပြီးတော့မိုးလင်းတော့ကိ
ကိုယ်ကရပြီးတော့ပြန်တော်မူကုန်နေတယ်စေတောင်းအကြောင်းပဲပြန်ရရအောင်ဆိုပြီးတော့အဲ့ဒီမှာကိုရောင်ပြန်နေပြုစုံတတ်တဲ့6နှစ်မှုကြောင့်ကြောင်းလန့်ပြီးတော့စေတောင်းအကြောင်းကိုပြန်ကြွားကြတာစေတောင်းအကြောင်းပြန်ကြွားပြီးတဲ့အချိန်ပြန်ရောက်သွားတော့မြတ်စွာဘုရားကသိလိုက်ပြီဩငါသားတော်ထိတ်နှံစိုးရင်ဖိတ်တယ်ပြန်လာကြတယ် ရမရသောဗျာကနှုတ်ဆက်စကားပြောတယ်နေဟဲ့ချက်သားတို့တရားဓမ္မတွေတွေ့ခဲ့ပြီလားဆိုတော့ကိုတော်တွေသူတို့ခံစားရတဲ့ဒုက္ခတွေပြောပြတယ်အဲ့ဒီမှာမြတ်စွာဘုရားကအေးသင်ချက်သားတို့နှုတ်တဲ့အလုပ်ဟာတရားဓမ္မအားထုတ်တဲ့အလုပ်မှန်တယ်အလွန်လဲကောင်းတယ်သို့တော့ကိုယ်ကလည်းဘယ်လောက်မြင်ကောင်းမြင်ကောင်းကြားတော်တယ်သူတပါးအတွက်အနှောက်အယှက်ဖြစ်ဖြစ်တတ်တယ်ဒါကြောင့် ကိုယ်ကောင်းကောင်းများများလုပ်နေအများများကြီးကောင်းတာလုပ်နေနေသူတစ်ပါးကိုလည်းမေတ္တာစိတ်ကြီးများများပို့လို့ရနေပဲဒါကြောင့်သိချသားတို့ကတောဆောင်တဲ့တောင်ဆောင်တဲ့ရုပ်ကဆုံးတဲ့နေကိုမေတ္တာမပွားတော့သူတို့ကမင်းတို့ကိုမနေနိုင်အောင်ချောင်းလန့်တာပါဆိုပြီးအဲ့ဒီမှာကြာမှာမြတ်စွာဘုရားရဟန်းတော်၅ရာကိုမေတ္တာသို့ပရိတရားဒေသနာကိုညွှန်ကြားပြတာဟောကြားတော့ အဲ့မေတ္တာတို့ဖြစ်ပေါ်လာတဲ့အကြောင်းပြည့်မြတ်စွာဘုရားကဒီသံဃာတွေကြီးလိုက်တယ်ဟာငါသားတော်တွေဟာဘယ်မှာအသောကုံမနေကိလေသာကြီးနဲ့ရဟန္တာဘယ်နေရာမှာဖြစ်မှာလဲကြီးလိုက်တော်တယ်ဒီတော့မှာဖြစ်လာပြည့်မြတ်စွာဘုရားကမေတ္တာတို့ပရိတရားကိုဆင်းရဲကြသင်ပေးပြီးတော့မင်းတို့မေတ္တာပွားကြဆိုပြီးတော့ပြန်လုပ်လိုက်တာမင်းတို့ဒီတော့ပဲပြန်ကြွားကြအောင်ဒီလိုလဲသူတို့ဒီတော့မှာပဲရဟန္တာ
ကိုယ်တော်ရေအဲ့ဒီတော်ကြီးကိုမှန်းပြီးတော့မေတ္တာပို့တာယေကုသိုလ်နဲ့ဘုရားကိုယ်တိုင်ကလည်းပြန်လွတ်ပြီဆိုတော့ရောရောကြီးကြီးနဲ့ပဲပြန်ကြွားသွားကြတာဒါပေမဲ့လည်းကုသိုလ်ဆိုတာကြောက်တော့ကြောက်တာပေါ့ကြောက်ကြောက်နဲ့ဟိုတို့မေတ္တာမပွားလို့ဖြစ်တာလို့ဘုရားမိမ့်ပါတာမေတ္တာများများပွားမယ်ဆိုပြီးတော့စေတော်ကြောင်းကထွန်းကလေးကကိုယ်တော်ရေ အဲ့ဒီတော်ကြီးကိုမှန်းပြီးတော့မေတ္တာပို့တာယေကုသိုလ်နဲ့ဒီနှလုံးသားထဲမှာကိုတော်ရေရဲ့မေတ္တာလေးစိတ်ဝင်သွားတဲ့အခါစောစောလုံးကတော်တဲ့ကိုမနေနိုင်အောင်ဆိုပြီးတော့နောက်ဆက်ထားတဲ့ယေကုသိုလ်နဲ့တပည့်တပည့်စိတ်ကြီးကြောင်းလာတယ်သူဘုန်းကြီးတွေကလည်းကြမ်းမလာဘူးဘယ်တော့မှပြန်ကြွမလဲမသိဘူးဆိုပြီးစိတ်ကြီးကြောင်းလာတယ်ကိုတော်ရေ စေတောင်းအကြောင်းကနေပြန်ကြွားကလေးကဘာလို့လိုက်လဲအဲသူတို့သွားမဲ့တော်တွေကနတ်တွေရုပ်စိုးတွေအကုန်လုံးကိုမေတ္တာပွားပြီးတော့သွားတာဟောတပည့်တပည့်နဲ့ကိုတော်ကြီးရဲ့မေတ္တာဆွမ်းအားကတော်ရဲ့တောင်ထဲမှာရှိတဲ့ရုပ်စိုးတွေနတ်တွေနှလုံးသားထဲကိုချီးရဲ့အကုန်လုံးကအခုစိတ်ဆိုးသေးတာဟုတ်ပါဘူးမျောနေပြီဟုတ်လား
အဲ့တော့မေတ္တာကတကယ်စွမ်းအားပြည့်အောင်ပို့ရင်မစွမ်းဘူးလားစွမ်းတယ်အဲ့ဒီမှာကိုရောလေးလည်းကြွသွားရင်ရုပ်စိုးလေးလက်တွေကလည်းကြည်ကြည်နဲ့နဲ့ကြည်ကြည်နဲ့နဲ့မကြွခင်တည်းကမေတ္တာဘာဝနာနဲ့ဝင်လာတာဆိုတော့အဲ့ဒီမှာကိုရောမြတ်ကြီးတောင်းဝါမင်းလုံးတရားအားထုတ်လိုက်တာရုပ်စိုးလက်တွေဝေယဝိသဗံဘုံမူကိုရောရဲ့ သာသတိသမာဓိပညာဝရိယငါးချက်ကြီးကြီးနဲ့ကျိုးစားအားထုတ်မှုဟာဘာလဲကြွရောကိုရောဒီအကုန်လုံးကိလေသာကင်းပြီးတော့ယဟနာဖြစ်သွားတယ်ကိုရောဒီကိလေသာကင်းပြီးတော့ယဟနာဖြစ်သွားသလိုပဲကိုရောဒီရဲ့ဒီတရားအထောက်ပံ့ကရုပ်စုံနဲ့တည်းရောကုသိုလ်ကောင်းမှုတွေညောင်းများစွာရမှာပါဘူးပါပါပါဗျာပြန်သွားတယ်ဒါကြောင့် တရားအားထုတ်တာမေတ္တာပွားမှုမလိုပါဘူးကွာလို့ကန့်လန့်ပြောတဲ့ပုဂ္ဂိုလ်တွေတွေ့ဒီအကြောင်းလေးကိုလည်းပြောပြတာထည့်ပြောတာဟုတ်လားဒီတော့မေတ္တာပွားမှုလိုလားမလိုလားလိုပါဘူးသူတင်တရားအားထုတ်တာကကိုယ့်အတွက်ကိုအားထုတ်တာခေါ်လားမဟုတ်လားကိုယ်စိတ်ကိုယ်ရုပ်ကိုယ့်ရဲ့ရုပ်တရားနာမ်တရားမှာအနေဆုံး တရားတို့တရားများမတွေ့အောင်တော့အနေဆုံးစိတ်အေးခြင်းမှုရုပ်အေးခြင်းမှုလေးရအောင်ကိုယ့်အတွက်ကိုအားထုတ်တာကိုယ့်အတွက်ကိုလုံးတာဖြစ်တဲ့အတွက်ကြောင့်ကျန်တဲ့မျက်တည်ကျန်တဲ့လူတွေကိုမေတ္တာပို့စရာမလိုဘူးဆိုတဲ့အတွေးကိုမှားနေတာဟုတ်လားအဲကြောင့်ခေါင်းတော်ပွားပြီးတော့အမျက်ဆုံးတရားကိုအမျက်ဆုံးပူဇော်ခြင်းနဲ့ပူဇော်ပြီးရင်ဓမ္မနဲ့ဘာလို့ရလဲမေတ္တာပွားရတယ်မေတ္တာပွားတယ် သဘောတည်းပဲနဲ့တုံးပြည့်တဲ့အောက်ပြီးမို့လားဒီဒါကြောင့်အဲ့ဒီမေတ္တာပို့မေတ္တာပွားလေးကိုနှာခေါင်းတော့ဆိုကြရအောင်။တန်ကြိုင်ဆုံးမယ်။အရှိအနာကောင်းမြတ်ဝေယသာအာဒီပါအနန္တစကြဝဠာအတွင်၌ရှိကြသောသော ကိုယ်ကဖြစ်နေတဲ့ဒေါသကိုညှင်းတယ်ကိုကဖြစ်နေတဲ့ဒေါသကိုနှလုံးစိတ်ဝင်ပို့ပြီးတော့ပြန်မှန်းမှန်လားမှန်ပါဘူးအဲ့တော့ကိုနှလုံးစိတ်ဝင်ကိုပို့ပြီးတော့ပြန်မှန်းစေတဲ့အဲ့ဒီဒေါသတွေအခုရှိသေးလားရှိပါဘူးဟာကိုကအရက်ဆယ်မျက်နှာလုံးကိုစိတ်ကညှုပ်ပြီးတော့အရက်ဆယ်မျက်နှာထဲမှာရှိတဲ့လူပဲဖြစ်ဖြစ်နတ်ပဲဖြစ်ဖြစ်တိရိစ္ဆာန်ပဲဖြစ်ဖြစ်ဘာပဲ
အဝရဏဘာဥဒရိုင်းနှစ်ချက်ပဲကာယံရသေးတယ်အဲ့ဒီမေတ္တာပေါ်လေးပြီးသွားရင်ယောဂီရဲ့စိတ်ကတော်တော်အေးချမ်းလာတယ်ဟုတ်လားဒါကြောင့်နံပါတ်၄ဂုဏဘွားရမယ်နံပါတ်၄မေတ္တာဘွားရအဲ့ဒါဂုဏဘွားတာကဘုရားနဲ့ဆိုင်တယ်မေတ္တာဘွားတာကအလုံးစုံတတ်တော်ဝါးလေးနဲ့ကိုယ်နဲ့ဆိုင်တယ်ဟောနံပါတ်၃ကြတော့ဘာလို့ရမလဲ အတုဘကမ္မထာကြတော့ဘုရားစီတယ်မရှိရတော့ကျန်တဲ့တတ္တဝါတွေလည်းရှုရမလို့တော့ဖဲဦးပြန်ရှုကိုယ်ပဲကိုပြန်ရှုတာဘယ်သူအကြောင်းမှမပါဘူးကိုအကြောင်းပဲဘယ်သူယုံနာမှမပါဘူးကိုယုံနာကိုပြန်ရှုတာဟုတ်လားဘာဖြစ်လို့ကိုယုံနာကိုပြန်ရှုတာလဲဒီမှာကြည့်ဓာဤကိုမနတ်ကမွေးကြံရဲခိုင်သာစွာကောင်းရောင်လည်းမြင် ပါရိပဲရှိနေဆိုရင်သာမန်သာရှိမွေးငင်းရှိဤရှိသည့်လက်သက်ခြေသည်နဲ့သွားလေတထွေသွားဆိုတာကခြေလမ်းနဲ့သွားတဲ့သွားကိုကြီးညွတ်တာမဟုတ်ဘူးပါဇက်သေးကသွားကိုပြောတာသွားလေတထွေအေးတမျိုးဤနာသိုးသည့်အတူအမှုကြီးပါတကားကိုကိုကိုပြန်ပြီးတော့သုံးသက်ခြင်းရတာဘာလို့ဒါလဲ ငါဤကိုမှာဆိုတာကဒါကကာယစက်အောင်လို့ကအမှန်ငါခန္ဓာကိုယ်ကြီးဟာဒီလိုပြောတာငါရဲ့ခန္ဓာကိုယ်ကြီးဟာအရဇကားနဲ့ရှင်းအောင်မယ်ဒီလိုငါခန္ဓာကိုယ်ကြီးဟာနတ်သားတွေအမွေးကြံနေနေဘလောင်ပင်ဖိလိန်ချေသနေနေအဲ့ဒီနတ်သားအမွေးကြံနေရမြဲတာလည်းမရှိဘူးခိုင်တာလည်းမရှိဘူးတကယ်တမ်းကျတော့အကောင်းဆုံးနောက်ဆုံးပေါ်ဆိုတဲ့အမွေးနတ်သားတွေကလည်း တကယ်ကောင်းတာဘာမှမရှိဘူးဆိုပြီးတော့ခန္ဓာကိုယ်ကြီးကိုအကောင်းမမြင်နိုင်အောင်ကိုယ့်ကိုယ်ကိုစင်ကြယ်လိုက်တာအဲ့တော့အကောင်းမမြင်တဲ့ဆိုတကယ်တမ်းကျတော့ဘာရှိလဲသမင်မွေးငင်းရှင်းတဲ့လည်းသွားရင်သုံးဆယ်နှစ်ခုတာဒါပဲစုပုံဖွဲ့စည်းထားတဲ့အပုတ်ခန္ဓာကိုယ်ကြီးပဲအသောပုတ်ခန္ဓာကိုယ်ကြီးပဲလို့ကိုယ့်ခန္ဓာကိုယ်ကြီးပေါ်မှာတွေ့တာနေတဲ့စိတ်အထင်ကြီးနေတဲ့
ไอ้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 ไอ
ကျေးဇူးတင်ပါတယ်ဟုတ်လားအတဲကြီးလိုက်ဖေးဆောင်ကြီးလိုက်ဟုတ်လားညနာကိုအောင်လို့ရအဘလင်းရဲ့ဆုံးမလင်းရဘူးလားမနေ့ကပဲဓကမတရားတွေ့တယ်သူကခရိုင်းနိုင်ယောက်ျားလေးလိုလိုမင်းကလေးလိုစကားနဲ့တအားများဟုတ်လားအဲ့တော့သူကမနေ့ကတော့တဏှာကိုပါအပြည့်လင်းတာဟာဒီနေ့ကျတော့လည်းမင်းကလေးနဲ့တူလာပါလားသူကသူလက်နဲ့ချတယ် ဖုံးဖုံးကြီးတယ်ဝါချန်နေပေါ့လို့လူမြန်မာစလို့လေးလာလေးလာမဟုတ်ဘူးအဲ့တော့ပြည်သူဒီကန္နာကိုအတိုးအဖို့ကြီးကိုကျွတ်တော့ကကြီးကောင်းအောင်အနားနဲ့တစ်မျိုးအမွှေးနားနဲ့တစ်မျိုးအနားပါနဲ့တစ်မျိုးပုံစံမျိုးစုံနဲ့ခြေသမနေရဘူးလားသာကျင်မလောက်သမရိကန်ဂျပန်အင်္ဂလန်ကြိုက်တဲ့နေရာကမှာမနေ့ကမိုးလင်းရေချိုးပြီးတော့နေလိုက်ညဆက်နေနေလောက်ကျရင်အဲ့ဒီအမွှေးကမွှေးလာနေ တရက်တော့မခံပါဘူးဟုတ်လားအဲ့တော့တရက်သာမခံတာကိုကအဲ့လိုမျိုးလေးသုံးရပြီဆိုရင်ဟာသူကဘယ်နိုင်ငံသားတဲ့ဘာကိုမှသုံးတာအဲ့လိုမျိုးမကြိုက်တာမပြောဘူးလားဒီဘာတွေနဲ့ဘယ်လောက်ဖြင်းနေနေသုံးတဲ့ဘုရားသာဝင်စီတာလေဒီခန္ဓာကိုဟာတကယ်တော့အပုတ်ခန္ဓာလားအဟုတ်ခန္ဓာလားအဟုတ်ခန္ဓာသို့တော့မဆင်ခြင်းဖြစ်ဘူးမဆင်ခြင်းတော့ ထာဝရဘုရားတာနေရတယ်သို့တော့အိမ်မှာနေတော့မဆင်းရင်တာအခုယောဂီကဘာလုပ်မှာလဲဘုရားတို့ခန္ဓာပေါ်မှာဆွေးနေတဲ့ဒီမှန်နေ
ချိန်တိုင်းစက္ကန့်တိုင်းမှာရောက်လာနိုင်တယ်သို့တော့လူတော်များများအချိန်တိုင်းစက္ကန့်နဲ့အဲ့ဒီဒီရင်တရားကိုသင်ခြင်းမှုမိတ္တဇာတယ်။ကျန်တဲ့အချိန်တွေမိတာကကိစ္စမဟုတ်ဘူး။တရားအားထုတ်တဲ့အချိန်မှာဒီရင်တရားကိုမိထားမယ်ဆိုရင်ယောဂီတရားတွေ့ဖို့တော့နည်းနေတယ်။ဆရာတော်ဘုရားကြီးတပါးမိမှုလေ။ဟေးတရားရှာတာနဲ့သိပွားရှာတာတသိတဲ့အတိုင်း တရားလဲမတွေ့ဘူးသိပွားလဲမဖြစ်ဘူးပါဆရာတော်ဘုရားမိန်းမအောင်တရားရှာတော့တရားရှာနေတဲ့ယောဂီဆိုတာငါအချိန်ပဲသိသွားနိုင်တယ်စက္ကန့်မှအတွင်သိသွားနိုင်တယ်ဒါတော့မသိခင်လေးငါအခုရနေတဲ့ဒီတရားအထုတ်တဲ့အခွင့်အရေးကိုငါတစ်မိနစ်အတွင်းနှစ်မိနစ်အတွင်းနဲ့တရားတွေ့ရင်တွေ့သွားနိုင်တယ်ငါအထုတ်မှပဲဆိုပြီးတော့စက္ကန့်မှအတွင်ငါသိသွားနိုင်တယ်ဆိုတဲ့စိတ်ဓာတ်မျိုး ਨੇ အားထုတ်မှတရားတွေ့တာဖြစ်ခြင်းတွင်သိပါနဲ့အဲဒီစိတ်မျိုးနဲ့အားထုတ်နေပါလားဟမ်သိတယ်ကျော်ကျော်ကြီးဒီညနာလေးကြီးသိတယ်အကုန်လုံးကအဲ့ဒီစိတ်နဲ့အားထုတ်နေတာဆေးပြီးတော့အင်ဂျန်လို့ရပါမလားမသိဟုတ်လားစီးပွားရှာတဲ့လူကြတော့အဲ့ဒီစိတ်နဲ့သွားရှာတယ်ဘယ်လိုမှစီးပွားမဖြစ်ဘူးစီးပွားရှာတဲ့လူကြတော့ဘယ်စိတ်နဲ့ထားမလဲဟမ် အဲ့တော့သိခြင်းဆိုတာကဘယ်ချိန်မှသိရမှမသိနှစ်လျာနဲ့ငါသိခြင်းမသိမှာနှစ်လျာနဲ့ကြုံရင်ကြုံမှာဒါကြောင့်မသိတဲ့ကြာကာလပတ်လုံးဒီခန္ဓာရှိရင်ငါမှာစားဖို့နေဖို့ဝတ်ဖို့အကုန်လုံးလိုအပ်နေတယ်ဒါကြောင့်ဘယ်ချိန်မှသိမှမရှိတဲ့သိမှမသိတဲ့ဒီခန္ဓာအတွက်ငါများများရှာမှပဲဆိုပြီးတော့နှစ်အများကြီးစားဖို့ရန်အတွက်ရှာရမယ်နှစ်အများကြီးနေဖို့ရန်နှစ်အများကြီးဝတ်ဖို့ရန်ရှာရမယ်
ဒီကစီးပွားရှာတဲ့စိတ်နဲ့တရားရှာတဲ့စိတ်ဟာတွေ့ရလားမတွေ့ဘူးဒါကြောင့်အဲ့လိုမဟုတ်ဘဲနဲ့တရားရှာတာကိုဟိုငါနောက်နှစ်တရားတော့ဒီရင်မှဒီဟိုမှာဘုရားကဝင်တရားတော့ဘယ်တော့ဟောဟောငါအထုတ်ဒီနေ့ထုံးမထုတ်ရင်ဘာဖြစ်လဲငါနောက်တဲ့နှစ်တရားအများကြီးကြံသေးတယ်ဆိုသိတဲ့ရောက်နိုင်တရားတွေ့ပါဘူးတွေ့ဘူးဒါကြောင့်တရားရှာရင် သက်ကမိုင်တွင်ငါတည်တော့မယ်ဆိုတဲ့စိတ်ဓာတ်မျိုးနဲ့ရှားစီးပွားရှားရင်တော့သိတရားအတွင်ငါဘယ်လိုမှမသိနိုင်ဘူးဆိုတဲ့စိတ်ဓာတ်နဲ့ရှားအဲ့ဒါစီးပွားလည်းဖြစ်တယ်တရားလည်းတွေ့တယ်သဘောပေါက်တယ်နော်အခုဒီမှာသိရင်တရားကိုလည်းငါဒီတမိနေတစ်ချိန်ချိန်မှာမုန်းချတရားမယ်ငါရဲ့အသက်ရှင်ခြင်းဒီမမြဲဘူးသိခြင်းဒီကငါအတွက်မြဲတယ်လို့သိပြီးသားအရာကိုပဲမသိခြင်းသတိမဝင်ဘူးသိခြင်းမှဝင်
ဒီတိုင်းကြီးနေလာခဲ့တာဒီဆေးရလေးပဲကို့အတွက်ဘာဝနာလေးမှာပျော်မွေ့ခွင့်ရတာဆာပေါ်လဲအစဉ်စဉ်ဒီပေါ်လဲအစဉ်စဉ်အရာတိုင်းနဲ့အစဉ်စဉ်ယမီနဲ့ပြည့်စုံစုံစုံအောင်လုပ်ပေးထားကို့အတွက်ဒီတဲ့ကောင်းတဲ့အခွင့်အရေးရှိပါဦးရှိပါဦးဒီဒါကြောင့်ဒါမသိခင်လေးတော့အခွင့်အရေးကောင်းရတော့ဘာဝနာတရားကိုကြိုးစားလိုက်မယ်လို့ကိုယ့်ကိုယ်ကိုတရားရီထက်ဖို့သိရင်တရားဆိုတဲ့စူးလေးန
Aku sedang menerima bimbang. Lihat kami kami. Aku lemu orang ni. Aku jutek rasanya. Sepanjang hari ini kami ayam ni makan bimbang. Kena menerima jawab. Ia ada mian-mian yang kami ni dah bina. Alam, tu tu entah ni apa ni. Mian-mian ini macam ni. Umba aku sorang ni. Alam, luna jama. Tadawa doi aluro danda abuzo manamiyago Hayuro mudai bado miyaswafaya Yau kaya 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 dhilao yoye miyago na Arali u tonghau joe Takao ma kono ayo mabbo ne o Nakao ma bodo ane Nakao ma mabbo ne tonghau ma bodo ane Polai bhi sora ne imana kumana Siyemana chala Arali Enaliu dengan cium, meja buat orang ni, kau ini muka zania, macam, tunggal soalnya, adi adi bego, jauh, si ini muka jauh, tunggal soalnya, takkan mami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 , yang ni saya sedih ni, ini yang mana, so soalnya, si mami muka jauh, lama dia saya sedih ni, ini yang mana, adi, tu mereka tu, cukainya, soalnya, enaliu ni, seluruh ada ka, bawa na, kau zau bawa na, beliwa lo, kau. ไอ้เนาะไอ้เราดีกว่าที่เรามาอุเซนุสิเดน่าเนาะยศวาบยาโก้ดันเนี่ยขนาดกูสูงยามีไอ้ที่เรามาอุเซนน้องมีเดียมาได้เชื่อมีเพียงสิเดียมาไม่กันเนี่ยเราเจ้าเด็กขนาดเราบาสิสวาบยาอี้วิบัตินาเราบีเดียเราอี้โอ้ตอนนั้นที่เรานั่นนั่นส่วนสวาบยาอี้กูยันเอามือด้วย ที่เราวันนั้นก็ประมาณก็จะสอบยังไงก็ผ่านไปยังไงผ่านไปยังไงยังไงอุเซนอุดเวลาอุเซนอุจวัดเสียงเราลีบ้าก็อุสามีลูกค้าตอนนั้นต้องมองยังไงอุเซนอุดเวลาลูกค้าเราบอกอะไรอีกกูใช่ไหมเฮ้ยเนาะสอบยังไงเนี่ยมีมาเปียโนกูอ่ะกูรู้มาเป็นกูเนาะเจ้าเจ้านั่นน่ะเป็นอะไรอันนี้มาผ่านมาด้วยเลยเนาะบริการไปมาสอบยังไงไปได้ละเพราะว่าตอนเราเสร็จตรงอ่ะ ที่บอกว่าแต่อ๋อมีมีดูแต่อดีตที่เราเคยเข้ามาเป็นชิ้นเนี่ยเด็กปกุยเนี่ยปอมากายกันอาเปียนนะครับโอซิกันอาเปียนนะครับมโนกันอาเปียนนะครับอาเปียนยาสีเกตุทูบีดีจีบาซีเช่นเราเนี่ยเป็นยาตัดดีทายตัดดีตัวที่นี่ยากันนี่อารมณ์อ่ะสีดำยากายนะโอซิกันมโนกันเจดีตัวกระโดดต้องมาบาร์เรียสบิโอโซนัยปูร้องพี่ อะไรอุเรนเนี่ยดันเนี่ยเราสอนเราสิได้อะไรจะมาเป็นสาธุมังคลในคนนั้นอะไรตัวเดียวนั่นเองจะดีใจกับผู้ใจจริงใจเพราะนะอากูรอดานี่รอเทนัยจ้ะเนาะเฮ้ยเนาะนั่นเป็นงานนี่เนี่ยถ้าสุดยอดแล้วก็ภาวนาเสียหัวเนี่ยมาเรามาบ่าวเอามานั่นเป็นงานนี่เนี่ยบาดเจ็บเนี่ยส่วนนี้ตอนเราเสร็จก็มีบ่มาสิ่งเกเรตัวเราเนี่ยการงานวิจิกรรมมโนกรรมเจดีเลยกูว่าคนเราบ้านเนี่ย กูก็สิ่งเดียวกันนะวิจิกรมโนกรรมเจดีย์เลยทวีดอดีนี้ยังไงกระโดดต้องมามาเร็วเช่นเราเนี่ยพยายามจะดีท่าเช่าท่าไหนกูสิ่งกับปุ๊จีเนี่ยมาเร็วกูเดินเอากูเอ็ดอะไรมาเช่นเดียวกันตรงนี้เอานะแต่ท่านี้เนี่ยเช่นไรบ้างกระโดดอะไรบ้างต้องมาไหนบ้างตอนนี้ยังเราดีใจเนี่ยมาเท่ยังไงปีเดียกันจะมากูอันนั้นเนี่ยท่านเรากูสู้กูท่านี้กูสู้ใจเนาะ เตียดุอีเตียดุอีไปเช่นเช่นดอมุดอมยาสวามสุสุสุเตียดุอีไปเช่นเช่นดอมุดอมยาสวามเตียดุนิรันยาตาลาบาลูตะวีโรตะวีโรมาดุอีปัตตานิ ยังกล้ามยังมีกำลังใจอย่างนี้ลุล่างไปเสียงเดียวเดียวดูอีไปเสียงเสียงดวงดวงยังว่าเดียวเดียวดูอีเดียวกล้ามเดียวตีดอตีดอมาดูอีอันใดเนี่ยขนาดกู
ကိုယ့်ရဲ့ယုတ်တရားနန္တရားကိုအခိုက်အတန့်အဖြစ်အတူအလှူထားတယ်။ရသဗျာနဲ့ရသဗျာ။ဒါပြုပိုင်သွား။ဘုံရမပိုင်ဘူး။အိပိုင်တော့ဒါပြီးရင်ယုတ်ပိုင်တဲ့ခန္ဓာကိုယ်မှာစင်သားရဲ့အကုန်လုံးချွတ်ဟုတ်လား။၎င်းပြီး၎င်းပြီးဆွဲကြိုးရဲ့အကုန်ချွတ်တော့ရှင်မသွားရင်တော့ပြန်တောင်းလို့လည်းမရတော့ အဲ့တော့အတတ်တဲ့ခန္ဓာကိုယ်ဘုရားကိုလှူထားတယ်ဆိုတဲ့အဓိပ္ပာယ်ကဖျားအကြကမ္မထာဆရာတွေပေးတဲ့စီကံအတိုင်းအဲ့လိုအထုမယ်လို့ဂတိပေးလိုက်တာလည်းအတူတူပဲဟုတ်လားအဲ့လိုမဟုတ်ဘဲနဲ့ဘုန်းကြီးရှင်းရင်တမျိုးဘုန်းကြီးမရှင်းရင်တမျိုးဘုန်းကြီးရှောင်းရင်တမျိုးဘုန်းကြီးမရှောင်းရင်တမျိုးမလို့ရဘူးဘယ်သူကမှကိုယ်ကိုစွတ်ခိုင်းတာမဟုတ်တယ်မဟုတ်လားကိုယ်တရားတရားနဲ့ကိုလာတာ ลาได้เนี่ยก็เลยอธิกเนี่ยบุญนี้ฤกวินนี่อุเส้นนี่แหละอธิกส่งเนี่ยไปเนี่ยทีนี้น้องก็อุเส้นยอกก็ซะอะไรเหมือนๆเจอจักอ่ามีสิมากกว่านี้เนี่ยเสียตัวแล้วโหนี่อุเส้นนี่โหซ้นๆเลยไล่ค้านนี่ตัวก็ซ้นๆไล่ค้านน่ะไปเนี่ยนะเอ็นน่ะเสียอ่ะตัวไม่ดีหรอกอกงต้องออกชีวิตลงไปจ้ะซะอุเส้นเลยใส่เต็มมาอีงาเกษางากุโตยะได้คือตัวเนี้ยเนี่ยใส่ซ้นเสียเพิ่นมาล่ะ อินทรีย์สรพยาธิชาติแล้วสายย่อยอ่ะอ่าบ่ฮู้กว่าวิญญาณวิสสะกุตุสรแม่นเลยอศีลสารีพุทธะมะเทญญะจี้ตองมาตางาดิตุฏะเนเนี่ยต้านหลอกหนีหลอกชินเนี่ยสรเลยช่องกันจ้วณีเลยสรเนี่ยสิเจเนเจ้าเนี่ยตัดชินโนจันเนี่ยตัดต้องอยู่อูรีซีปิ้นยีดิผิดจินจิเนี่ยซ้นเนี่ยอินทรีย์กุฏิเนี่ยโหซีไปแล้ววิญญาณวิสสะอยู่ดากว่าวิญญาณวิสสะกุตุสร ကိုယ်တော်လေးတွေများများလို့ရင်မင်းဘုံကံထဲမှာကိုယ်တော်လေးတွေရဲ့ဘုံကံမှာပေါင်းပြီးတော့ဉာဏ်ဉာဏ်ကြီးပွားတာပေါ့ကွာတို့ရပါလေတရားတို့လည်းယောဂီဆိုတာလည်းကိလေသာကိုငြင်းအောင်နင်းအောင်တိုက်နေတာဖြစ်နေတဲ့အတွက်လုပ်ကောင်းပါလေလုပ်ပါစေဆိုမှကျွန်လည်းစိတ်တန်တန်နဲ့လုပ်ခိုင်းတာဟုတ်လားယောဂီတွေလည်းစိတ်တန်တန်နဲ့စားပါနေပါသို့တော့စိတ်တန်တန်ဆိုရတယ်မှာကိုယ်စိတ်ကိုယ်ပြီးတယ်ကိုယ်
ဒီကြာကုန်လုံးအထုပ်ဘုံစောကပိုင်းပေးလိုက်မယ်နောက်တို့လာရိုက်တဲ့အချိန်မှာပြန်ပြီးတော့ဒါကိုပြန်ဟောမယ်နော်ဒီအလိုကျမ်းမာရေးနောက်ဆက်ကျန်တဲ့နောက်ဆက်ဘာနောက်ဆက်မှမရှိဘဲနဲ့ချမ်းချမ်းသာသာပျော်ပျော်ရွှင်ရွှင်နဲ့ဒါသတိသမာဓိပညာဝရိယဉာဏ်များစွာနဲ့အထုပ်ခွင့်ရရွေ့တရားတို့တရားများများများတွေးတိုင်တဲ့ယောဂီတို့ကောင်းနေဖြစ်ကြပါစေ ဆိုလိုက်ကြရအောင်ယုကညညာရင်ဦးဇင်းလေးနဲ့ပဲတရားသင်ခါရမှာဟုတ်လားဆိုမယ်ဤသောပြုရာမြတ်ပုံညာညာသံဃာဤကြီးဤမဲ့မြည်သည်ဆွေပြီးသောတာနာမ
Yeah.